Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့18ရက်9လ2024ညပိုင်းနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်နောက်ဆုံးမှာတော့ဆရာလူမြင့်ကျော်ကပေါ့နော်ဒီဘောမတွေကိုဖိတ်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ပြပေးချင်ပါတယ်နော်အဲ့ဒီမတိုင်ခင်မှာကျွန်တော်တို့ဒီဘိုးကြီးညီမျိုးစင်ကပေါ့နော်စစ်တုံးမန်းကိုတွားပြီးမှပေါ့နော်စကားပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့ရှေ့မှာကျွန်တော်တို့ဒီမန်လေးမြို့ကိုဝင်တိုက်လာတော့မယ်ဆိုတဲ့သတင်းကြီးအားလုံးလည်းသိပြီးသားပေါ့နော်အဲ့တော့မန်လေးပြည်သူပြည်သားတွေဘယ်လောက်ထိစိုးရိမ်နေလဲဆိုတာကိုဒီမန်လေးကိုမြို့သိမ်းတိုက်ပွဲလာတယ်ဆိုရင်တို့ဘာတွေပြင်ဆင်ထားလဲဆိုတဲ့အကြောင်းပြောထားတယ်ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်။ဒါပြီးဒါအပြင်ပေါ့နော်။တခြားဒီခေတ်ကတင်ဆက်ထားတဲ့သတင်းတွေရဲ့တခြားသတင်းတွေကျွန်တော်သွားပြီးကြည့်အောင်ဖြစ်ပါရနော်။ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီသတင်းတစ်ပုဒ်ကိုသွားကြည့်လာအောင်နော်။အဲ့ဒါဘာလဲဆိုတော့ပေါ့နော်။ရှမ်းမြောက်နယ်နိုင်ငံတဝမ်းစစ်ရှိန်မြင့်တက်နေစဉ်နဲ့စစ်တပ်ဆရာဝန်စစ်ဆေးဘုံ DSME များတိုက်ပွဲဝင်နိုင်ရေးအတွက်စစ်ကောင်စီကအထူးတက်ခွဲမှုတိုက်ခိုက်ရေးတင်းနှံပေးနေကြောင်းစစ်ရေးသတင်းရင်းမြစ်ကဇူလိုင်လ18ရက်တွင်ပြောထားပါတယ်ပေါ့နော်အဲ့လိုမျိုးရေးထားပါတယ်အဲ့တော့စတက်မတော်စီးတက်ကရိုဘိုလောင်းနေရပါတော့အခုစစ်တိုက်ဖို့စစ်တနန်းပေးခံနေရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့ဆရာဝန်ဖြစ်မလားဆိုပြီးတော့စစ်တက်ထက်ဝင်တဲ့လူတွေကတော့၅ဘာမောက်တာပေါ့နော်ဟုတ်ပြီကျွန်တော်တို့သတင်းတစ်ပုဒ်ကြည့်အောင်နော်အဲ့ဒါပါလဲဆိုတော့ရှမ်းပြည်တောင်ကြီးမြို့မှာစစ်ဘေးရှောင်၅ကြော်ရုတ်တရက်ရောက်ရှိလာသဖြင့်အရေးပေါ်နေရာထိုင်ရင်းခက်ခဲနေကြောင်းသတင်းရရှိပါသည်တဲ့အဲ့တော့ဒီတိုက်ပွဲတွေဖြစ်တဲ့အပေါ်မူတည်ပြီးတော့စစ်ရှောင်တွေရဲ့အခက်အခဲတွေဖြစ်ပါရဲ့နော်အဲ့တော့အားလုံးပဲမနေ့ဖြန်16ရက်နေ့ဆိုရင်ရှမ်းမစစ်စင်ကြီးကဘယ်လိုမျိုးပြန်ပြီးတော့အရေးတွေရှိမလဲဆိုတာစိတ်ဝင်စားစရာကောင်းပါရဲ့နော်အဲ့တော့ဒီမန်လေးမှာနေတဲ့လူတွေကအဆပေါ့နော်ဒီစပြီးတော့စစ်ပွဲစပြီးလာရှုကိုသိမ့်ပြီဆိုတာဒါတွေမန်လေးရလူတွေလည်းစဉ်းစားဖို့လိုပါတယ်နော်အဲ့တော့မန်လေးရလူတွေရဲ့ခဏနေကြရင်စကားပြောတဲ့ဗီဒီယိုဖိုင်လေးကျွန်တော်တင်ပေးပါမယ်နော်ဟုတ်ပြီကျွန်တော်အရင်ဆုံးဒီနောက်ထပ်ခစ်တစ်ကတင်ထားတဲ့ဗီဒီယိုလေးအရင်တစ်ချက်လောက်ကြည့်လာနော်အချက်ဖတ်စကောင်းစီလောက်ခမ်းမြန်မာနိုင်ငံဂျက်ကုံတမှု MFTB ဘန်ရဲ့ဥဆောင်ညွှန်ကြားမှု DKT ဆိုတဲ့သူကိုပြည်ရင်းစီးပွားရေးကမ္ပဏီတစ်ခုနဲ့ပေါင်းပြီးငွေကျပ်သိန်းပေါင်း4000ကျော်နဲ့ညီမျှတဲ့အကြောင်းငွေတွေကိုအလွဲသုံးစားလုပ်တယ်ဆိုပြီးစစ်ကောင်စီကဖမ်းဆီးလိုက်တယ်လို့သိရပါတယ်။လက်ရှိမှာတော့အဲ့ဒီ MFTB ဘန်ကဥဆောင်ညွှန်ကြားမှု DKT ဆိုတဲ့သူကိုမြို့နယ် Yes Camp မှာဖမ်းဆီးချုပ်နှောင်ထားပြီးအဲ့ဒီ MFTB ဘန်ဟာမြန်မာနိုင်ငံရဲ့ပုတ်ကုံသွင်းကုံလုပ်ငန်းတွေနိုင်ငံတကာကူးတန်းရောင်းဝယ်မှုလုပ်ငန်းတွေအတွက်ဝေးကြီးဆိုင်ရာလုပ်ငန်းတွေကိုစေကောင်စီလက်အောက်ခံနိုင်ငံပိုင်ဘဏ်တစ်ခုအနေနဲ့လုပ်နေတာလည်းဖြစ်တယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့မန္တလေးတိုင်းကစင်ကူးမြို့ကိုတော်လိုင်းရေးတပ်တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာပဲအကြံဖက်စေကောင်စီကစင်ကူးမြို့ကိုလုံးဝတားကြရုံနော်ဂျောင်းကနေဘုံကျဲတိုက်ခိုက်နေတယ်လို့စင်ကူးမြို့နေပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ကဲစင်ကူးမြို့ကတော့ပြာကြရုံပေါ့နော်အဲ့တော့ပြောပါတယ်လက်ရှိစင်ကူးမြို့မှာစစ်ကောင်စီတပ်တွေမရှိတော့သလိုမြို့မှာရဲစခန်းရောဌာနဆိုင်ရာရုံးတွေမှာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေတရောက်မှမရှိတော့တဲ့အတွက်တော်လိုင်းရေးတပ်တွေကသိမ်းပိုက်ထားပြီးဖြစ်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဘက်ကစင်ကူးမြို့တစ်ခုလုံးကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေတောက်လျှောက်လုပ်နေတဲ့အတွက်နေအိမ်တွေလည်းအမြောက်အများပျက်စီးထားပြီးမြို့အပြင်ပတ်ဝန်းကျင်မှာတော့စစ်ကောင်စီတပ်သားတွေနဲ့တော်လိုင်းရေးတပ်တွေကြားတိုက်ပွဲတွေဆက်ပြီးပြင်းထန်နေသေးတယ်လို့လည်းဒီတက္ကံပြည်သူတွေကပြောထားကြပါလေ။အဲ့ဒီလိုစင်ကူးမျိုးကိုတော်လရင်တက်တွေတက်ခိုက်သိမ့်ပိုက်လိုက်ပြီးဆိုတဲ့ဒီတက္ကံပြည်သူတွေရဲ့ပြောဆိုချက်ပေါ့ရန်ကုန်ခေတ်တကနေမန္တလေး PDF ရဲ့ပြောရေးဆိုခွင့်ရှိသူကိုအော့စမွန်ကိုဆက်သွယ်မေးမြန်းထားပေမဲ့အကြောင်းပြန်တာမျိုးမရှိသေးပါဘူး။နောက်ထပ်အခြားသောတော်လရင်သတင်းရင်းမြစ်တစ်ခုကလည်းစင်ကူးမျိုးသိမ့်တိုက်ပွဲမှာအကြံဖက်စကောင်းစီဘက်ကအရာရှိနဲ့စစ်သားတွေကိုဖမ်းဆီးရရှိထားတာတွေလည်းရှိတဲ့အပြင်လက်နက်ခဲယမ်းတွေလည်းတင်စီရရှိထားတယ်လို့ပြောထားပါသေးတယ်။ဟုတ်ကဲ့ကျွန်တော်တို့နောက်ထပ်ပါနော်မန္တလေးမျိုးပြည်သူတွေရင်ဖွင့်တယ်ကျွန်တော်တို့ချက်လက်နောက်ကြည့်လောက်နော်ကျွန်တော်ဒီ2029ဒုတိယပိုင်းနဲ့ရှမ်းမန်းစစ်စင်ရေးပုံမှာမန်လီလာတယောက်နေနဲ့ကျွန်တော်အများကြီးမျှော်လင့်မိရယ်ဒီစစ်တပ်ရဲ့စခန်းကြီးအများကြီးတင်ပြီးတာတွေနောက်ပြီးတော့ဒီပြည်သူ့ကာကွယ်ရေးတပ်မတော်မန်လီနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်တွေတိုင်းနာတော်လှန်ရေးတပ်တွေပြီးတော့အနောက်ကွယ်ရနေပြီးတော့ဒီကုညီပံမိုးနေတဲ့သူတွေအကုန်လုံးဒီအားလုံးစီစီလုံးလုံးနဲ့စီးချက်ညီညီနဲ့ဒီအောင်ပွဲလီလီရနေတာကိုမြင်ရတွေ့ရတာအရန်ကိုဂုံယူရတယ်အရန်လည်းပီတီဖြစ်ရတယ်အရန်လည်းအားတက်ရတယ်ဗောနော်ဟုတ်ဒီဖြစ်ဒီခုဖြစ်နေတဲ့ဖြစ်စဉ်တွေကကျွန်တော်တော့လက်ရှိဒီစကားစဖန်နေနေတဲ့ဒီအခက်ခဲတွေပြဿနာတွေဂျားထဲမှာမြေမြေပြောပြောဖြစ်နေတဲ့သူတွေနောက်ပြီးဒီတတိလွတ်လွတ်နဲ့အပျော်ကျူးနေတဲ့သူတွေဗောနော်သူတို့အတွက်ဒီစော်လိုက်တဲ့အချက်ပေးတယ်လို့ထင်ပါတယ်ဟုတ်ဒီလိုနဲ့စစ်ကအနည်းနဲ့မြန်ကိုမျိုးကိုအိမ်တကားဝါကိုရောက်လာတော့မှာပေါ့အဲအဲ့ချိန်ကျမှစဉ်းစားမယ်ဆိုတော့မမီဘူးလို့ထင်တယ်။ဒါလေးကိုရောက်တော့မယ်ဆိုတဲ့ပုံနော်။အခုအချိန်ရာတုန်းမှာအရင်ကတည်းကကြုံရဖြစ်ရတဲ့ဒီအတွေ့အကြုံတွေဒီအကြောင်းအရာတွေကနေပြီးတော့ကိုတီးခဲ့တဲ့ဒီရှေ့မှာလည်း
တခြားစစ်ပွဲတွေတခြားနေရာမှာဖြစ်နေတဲ့အရာရာဘောနော်နိုင်ငံတော်မှာဖြစ်နေတဲ့ဟာတွေကနေပြီးတော့အာတင်ငန်းစာယူပြီးတော့ကျွန်တော်ပြင်ဆင်ထားမယ့်အချိန်ရောက်ပြီလို့ထင်တယ်။ကဲဒါကတော့မန်လေးမြို့သားတယောက်ရဲ့ရင်ဖွင့်တယ်ဖြစ်ပါတယ်နော်။အဲ့တော့လာရှိုးမြို့လို့ပေါ့နော်။နောက်ကြမှာပြီးတယ်ဆိုရင်တော့သိမလား။ပြောင်းနေစည်းတည်းစားရန်စည်းကြည့်တယ်ပေါ့နော်။အဲ့တော့မန်လေးရောက်လာပြီဆိုရင်ဘာတွေလုပ်ရမလဲဆိုတာစီစဉ်ထားဖို့ပေါ့နော်။စဉ်းစားချိန်တန်ပြီပေါ့နော်။ဟုတ်ပြီကျွန်တော်တို့တဲ့ဘုရင်မျိုးစီပြောထားတဲ့ဗီဒီယိုတစ်ချက်တော့ကြည့်လာအောင်နော်စစ်တုံမန်းလေးကိုဘာတွေပြောထားလဲတစ်ချက်ဖတ်စာရီဖတ်တယ်ပြီရီဖတ်တဲ့ချိန်မှာမင်းအဲ့ဒီဟာတွေမတွေးရခဲ့ဘူးမင်းတန်းဆောင်ရင်ဆိုတဲ့တတ်မတော်ဟာဘလို့ချက်လိုက်ပြီးမှားယွင်းနေတယ်ဘယ်လိုချက်လိုက်ပြီးမှန်ကန်တယ်ဆိုတော့မင်းတွေးမှုရရှိတယ်မြခုလေးတင်ရမှာဟုတ်ကဲ့ဒါဘလို့မှတင်ရမှာဟုတ်ကဲ့ဥပဒေဒီမှာပါတဲ့ပြတ်ထန်းချက်တွေမင်းတို့မှတင်နေတဲ့စစ်တီတော်ကျင့်ဝတ်ကြီးကျင်းဝ60နဲ့တင်ရဟုတ်လားဟုတ်ပါပါမင်းမြေမြောင်းတဲ့ခဏကျော်ကာလာတော့မှာကျင်းဝ60နဲ့ညီတဲ့လို့ဘယ်လို့လုပ်တယ်လဲမင်းမသိဘူးပြောချင်းမင်းတို့မင်းအောင်လိုက်တက်ကကျင်းဝ60နဲ့ဘယ်ချက်နဲ့ညီတယ်ညီတဲ့ချက်မှပြီးတစ်ချက်တော့ရွတ်ပြတယ်မင်းမသိဘူးပြောချင်းဘယ်ချက်ညီပြတ်တယ်နော်ကြီးရောဒီသူကျင်းဝတွေလည်းပြတ်ထန်းလာတယ်မင်းကိုယ်တိုင်လည်းအခုရာရှိတယောက်နေတယ်ကျင်းဝတွေညီယူဆိုမှာမင်းဟာကျင်းဝမဲ့တော့ဟုတ်ပြန်တော့အခွင့်အရေးမှာမင်းရောက်တော့ဆန်းဆောင်တယ်အဲ့တော့ကြောင့်မင်းဒီဘွားရောက်တော့အဲ့တော့မင်းအခုအသက်ဘယ်လောက်22နှစ်ပါဗျာနေလူလို့ရမယ်22နှစ်ပဲရှိတယ်50လောက်ပြန်ပြီဟုတ်လားဟုတ်ပါပါခင်50လောက်ဆက်တမ်းမှာမင်းဒီမတရားတဲ့ဘက်မှာหนีခဲ့ပြီးတော့မတရားမှုလူပါကျူးလွန်ခဲ့တဲ့လူငယ်တယောက်ဖြစ်တသက်လုံးနောင်တရပါမလားဒါမှမဟုတ်တရားတဲ့အပြုမှုတွေကိုပြုမှုတရားတဲ့စနစ်ကိုတိစောက်တဲ့အစုဖွဲ့တွေပါဝင်တိုက်ခဲ့ခဲ့ရဆိုတဲ့စစ်သားပေါင်းတယောက်ချင်းမြင်းအနာဂတ်ကိုသမိုင်းမှတန်းရေးသွားဖို့မသိဘူးသိပါ့မလားဒီသိရဆိုမြင်းအခုစစ်ပြန်တိုက်ရမယ်ဆိုမတိုက်ဘူးတရားတဲ့ဘက်ကနေမြင်းအမိတ်ပြီးမယ်ဆိုမတိုက်ဘူးတိုက်ရှင်လေးရှိသေးလားကြောက်ပါလားဟမ်ဒီဝင်သွားပြီကြောက်ချင်မြင်းဖွဲ့စီတို့ညာနေနေမယ်ကွာဆိုတော့မင်းတန်တိုက်မတိုက်ရဘူးမတိုက်ရဘူးဟုတ်ပါ့မတိုက်ရဘူးဆိုဘာလို့မကြည့်ရလဲတဏ္ဍာမကန်ကြီးတော့တဏ္ဍာမကန်ကြီးဆိုတော့ဒီတဏ္ဍာကန်တာမင်းတနစ်ကျော်ရှိပြီဘာလို့မကန်ကြီးလဲမင်းဘယ်နေရာတက်ခဲ့လဲပြောဒီတနစ်ကျော်တာကျွန်တော်ဆင်းရဲတက်လာတယ်နှလားအောင်ပြည်ပြောဘယ်နေလဲဟောကျွန်တော်တို့လက်ဝတ်နေနေဆင်းရဲလိုက်ရအောင်ဒီဝင်းကအာဒီဝင်းကတော့တဲမှာနေတာအလုပ်လုပ်တာ။ဘာလဲကျွန်တော်တင်းတင်းတင်းငါးလောက်ပဲတက်ပါသေးတယ်။ကျွန်တော်တက်စုမှုတက်စိတ်မှုမှာတက်စုမှုတင်းတင်းတက်ပါသေးတယ်။ဒါမင်းတင်းချီလဲနှစ်လောက်ပဲရှိတယ်။ဟုတ်ကဲ့ကဲနှစ်လောက်ပြည့်ပြီပေါ့။အဲ့တော့မင်းဘာလို့တက်မဆိုင်လဲ။ဘာလို့မတက်လဲ။နှစ်လောက်ဆိုတော့တင်းတင်းချက်မှပြည့်ပြီ။မပြည့်ခဲ့ရဘူး။ဟုတ်။အေးအေးဟုတ်။ဟုတ်လားတော့မသိဘူးနော်။တင်းတင်းချက်မှပြည့်ခဲ့ရဘူးတဲ့။ဟုတ်။လေရရပါဘဝမလားဘဝနေပါတော့စတာမဟုတ်ပါဘူးဗျာဟုတ်တယ်ရေရေလည်းမဟုတ်ပါဘူးဗျာဟုတ်တယ်ငါဘဝတော့စတာပါဗျာငါဘဝစတာဟုတ်ပါဗျာဘဝနေမလားဗျာကျွန်တော်ဘဝတော့တောင်းလို့ချက်ကိုထွက်လို့ပါဗျာစီရီယံဘယ်ဒီချိန်မှာလဲကျွန်တော်စီရီယံ2000ဆက်တယ်မှာတော့ပါဗျာမင်းစနေတယ်ဘယ်လိုပူတော့ပါကျွန်တော်ပူချက်ပါဗျာဟွန်းပူကောင်းလာတယ်လက်နောက်ပါလက်နောက်ပါဗျာကျွန်တော်လက်နောက်ကိုစေးတတာတော့ခုလာတော့ပါလေတော့ခုလာစီရင်လောက်တော့မဟုတ်ဘူးလားဒီတော့ပဲရောက်ပါလေသူက PNP နဲ့တော့ရောက်ပါလေလားမင်းကမင်းကပြောရောက်ပါကျွန်တော်ကဒီ message တော့ဒီ message ကိုကျွန်တော်လောက်ပါလေအဲ့တော့ခုမင်းတော့ဆုံးပြည့်မှုကဘာကြောင့်ဖြစ်တာကျွန်တော်အသေးစိတ်လေးလုပ်ပြီးတော့ကျွန်တော်စီစိတ်လွတ်တာစီးကြောက်တာဝိစီတုံးတော့ဘယ်တော့ဟုတ်ကဲ့ပြရလေးနည်းနည်းတော့ပဲကျွန်တော်ရပ်ပစ်စီပေါ်ယူလို့ဟောပစ်စီပေါ်ယူအစားအိမ်ပေါ်တယ်ဒီနေရာမှာပေါ်ယူတာဆိုင်ပါဗျာဆိုင်ပါဟုတ်ကဲ့မင်းအစီအစဉ်ဝင်ဒီဘက်ရောက်တော့ဒီဘာဘယ်တော်တော်ရင်းမှာဘယ်နေရာပူပေါင်းဖတ်ဆောင်ပူပေါင်းဖတ်ဆောင်ပါတယ်ကျွန်တော် PDF တိုင်လို့ကျွန်တော်ရောက်ပါတယ် PDF တိုင်လို့ကျွန်တော်ဒီတော့ဒီလက်တိုင်လို့ကျွန်တော်ရှင်းလန်းထောက်ပါတယ်ကျွန်တော်မိုင်းချားလို့ဒီပေါင်းလို့ကျွန်တော်မိုင်းချဲလို့နောင်းနောင်းလို့ကျွန်တော်အဲ့တော့မှထောက်ပါတယ်ကျွန်တော်အဲ့တော့ဒီထောက်ထဲမှာမိုင်းကိုကျွန်တော်ပုံတိုင်းပဲပေါက်ပေးခဲ့တာပါဗျာကောင်းပြီအခုမင်းကဖတ်စစ်တက်ထဲမှာဆက်ရှိနေပတ်ဆိုင်ကလေးခိုးမှုလောက်နေမင်းဒီလိုနေရတော့မြန်မာကဘယ်ဖက်ဆန်တော်မင်းဘူကြီးကခွဲထမ်းတော်တောင်းတော်တော်ဘာလို့ဒီလိုကိုတည်းမြတ်တက်ပြောတော့မင်းကမြန်မာနဲ့ချီချံလို့လာတော့သူ့တော်ဆော့ကျင်းရင်ပြောင်းခွေးမိတော့
ဟုတ်တယ်စီဒီအမ်လောက်တယ်လေပြောတယ်နော်ခိုးမှုနဲ့ပြန်ပြီးတော့ဖမ်းခံရဆိုတော့စဉ်းစားမပြေဘူးနော်ကိုစီးအဖော်လာဆိုတော့မြို့တက်ထဲမှာနေစင်အဲ့လိုပဲသူများပစ္စည်းကိုလွယ်တကူခိုးရမယ်လူရမယ်လို့မြို့လေ့ကျင့်ဖြစ်ခဲ့တာဖြစ်ခဲ့ပါဦးမဖြစ်ခဲ့ပဲလေပါမင်းတနေ့ချရလားဒီဘက်ကနေပြီးတော့တိုက်ခိုက်ချိန်မုန်းတဲ့ချိန်မှာကြီးကုန်လို့မင်းရှုံးပြီလားဟောတိုက်ခါတော့ချိန်မုန်းတဲ့ချိန်မှာတနေ့မှာကြည်ရန်မရှိတော့ဘူးပါကျန်ရှိနေမြန်ခံပြုတ်လို့မဟုတ်ပါဘူးဆရာမဟုတ်ပါဘူးဟိုချောပါတယ်ညနေပါဆရာအဲ့တော့တနေ့ကိုချတော့ဟိုသူကတနေ့နဲ့ဝဝလည်းလာမှပြပါဆရာမင်းတို့ကလည်းလို့ကိုမင်းခုရပ်ပေါ်တယောက်နေတယ်လူတယောက်နေတယ်မင်းဖက်စစ်လုံးရလုံးနေတယ်စတက်ထဲမှာနေခဲ့တာမင်းဘယ်လိုခံစားနောင်တရလားကျေနပ်ပြောချင်းနောင်ရပါဆရာမင်းဘယ်နည်းနဲ့လဲစတက်လဲနောင်နေတယ်ပေါ့ဆရာဘာလို့လဲဘာလို့ဘာလို့ဝင်လာလဲ။အလုပ်ကတော့ရလာတယ်မရလာဘူး။အဲ့ဒါကိုရှိရလာတယ်ဆက်ရလာတယ်ရလာတယ်တော့အဲ့ဒါမျိုးစဉ်းပြီးတော့ဒီဘက်ကမလာရဘူး။ပြန်လာလို့ပြောတယ်။ဘူဖန်ဒီယာမီဖန်ခန့်ခါတော့မတော်မှန်းွားနဲ့။မင်းတော်တော်ထောင်ထဲမှာနေပါချင်း။ Okay ဒါကတော့ဘိုးကြီးနေမျိုးစဉ်ဒီစစ်တုံမှန်းနဲ့တော့တွေ့ရပြီးလို့ဖန်ဖြစ်ပါတယ်နော်။ Okay ကျွန်တော်နောက်ထပ်နောက်ဆုံးပါနော်။ဒီဆရာလေးမြတ်ကြော်ပြီးတော့တစ်ချက်ကြည့်လာအောင်နော်။ဘောပါလေးဘလို့ဖဲ့ထားလဲဆိုတော့အဲ့ဒါရှိခုချုပ်ငင်းရိုးဒီမိုကရေစီရိုးဖက်ဒရယ်မျိုးစုံပြောမျိုးအကြီးတွေပြောတာ။ Okay ကျွန်တော်တို့စိတ်ထဲမှာအော်တိုင်းသားအခွင့်အရေးတောင်းဆိုနေရလို့ထင်တာ။တောင်းဆိုတိုက်နေထင်တာ။အခုကျတော့တရုတ်ညီလာခံရှိလို့ရက်လိုက်ပါတယ်ဆိုတော့ဩဒါဆိုရင် MNDAA TNLA AA သုံးဖွဲ့လုံးကတရုတ်မွေးသားသားတွေလို့သူတို့ကသူတို့ညင်ညာထဆက်ပြောရင်တဝဲကြောက်ပြူရင်နဲ့ဆိုတဝဲရင်နဲ့စေပဲဂိန်းတို့လက်ပရောင်းတောင်တို့တကောင်းနေကဆက်ယုံတို့ပါလာလိမ့်မယ်နောက်ပိုင်းကျမှပြောငါတော့ဖြစ်မသွားဘူးလားဗာဆိုင်တို့သူ့ဟိုမိခင်နိုင်ငံမြန်မာနိုင်ငံလေဒါမိခင်ဖခင်လေဒါဖေးနိုင်ငံလေဒါဖေးနိုင်ငံလေဟိုပထွေးလေပထွေးဖေးတော်ပြီဖေးကိုကြတော့ပုံကန်နေရဆိုတော့နည်းနည်းတော့စဉ်းစားကြရကောင်းမလို့ဒါပထွေးဖေးတော်နာမဟုတ်ဘူးလားလို့ဒီကောင်တွေကဗျောင်ကြီးကိုပေါ်တယ်ကိုကြီးညာလာတော့တာတရုတ်ဘက်ကလည်းအဲ့ဒါကိုညင်းတယ်လို့ဘာလို့ညာလျှောက်ပြောနေဘလို့ညင်းညင်းဒီဘက်ကပြောနေပြီအဲ့ဒါတရုတ်ကမဟုတ်ရင်မဟုတ်ကြောင်းကိုဘာနဲ့သက်သေပြအောင်သက်သေတခုပြအောင်ဥပမာဆိုကြပါဘူးတရုတ်ပြည်မှာရှိတဲ့အဲ့ဒီတိုင်းသားလက်နက်ကိုင်ခေါင်းဆောင်တွေရဲ့အိမ်ပိုင်ဆိုင်မှုတွေငွေကြီးတွေဘာညာဘိုးချုပ်ဆောင်တွေတော့ပြောဘူးလေဗျာခင်ဗျားကလည်းပြန်ဖတ်ကြည့်လိုက်နောက်ထောင်ကြည့်လိုက်ဘယ်မျိုးဘယ်မျိုးမှာဒီကောင်တွေကပိုင်ဆိုင်မှုတွေရှိတယ်ဆိုပြီးပြောခဲ့တာပဲအဲ့ပိုင်ဆိုင်မှုတွေနံပါတ်1ပိတ်သိမ်းပြလိုက်ပိတ်သိမ်းပြီးအဲ့ပိုင်ဆိုင်တွေကိုနိုင်ငံတော်မြန်မာပြည်ပြန်လွှဲလိုက်နိုင်ငံတော်ဗန်နာပြည်ပြန်လွှဲပေးလိုက်တဲ့ချက်နှစ်အဲ့ဒီကောင်တွေကိုလုံးကိုတရုတ်နိုင်ငံသား passport ကိုင်ထားတယ်မလားအကောင်ပတ်ဖို့ပြန်ရုပ်သိမ်းလိုက်ရုပ်သိမ်းပြီးတရုတ်နိုင်ငံရဲ့ဝန်ထမ်းဖမ်းပြီးမြန်မာပြန်ပို့ပေးလိုက်ပြီးသွားပြီအဲ့ဆိုတရုတ်နဲ့မပတ်သက်ဘူးဆိုတော့ကျွန်တော်ယုံကြည်ပေးမယ်ဟာမဟုတ်ရင်တော့ကျွန်တော်တရုတ်နဲ့ပတ်သက်တယ်ဆိုတော့တရုတ်သေးအောင်ညင်းကြိုက်တက်လောက်ညင်းကြိုက်တဲ့ပုံစံနဲ့ညင်းဒီထက်ကခံစားချက်ယုံကြည်ချက်ကိုဖျက်လို့မရတော့ဘူးမြောက်ပိုင်းသုံးဖွဲ့လည်းပတ်သက်တယ်ဆိုရင် FPNCC ဆိုတဲ့ဒီခုနှစ်ဖွဲ့လုံးကရောအတူတူပဲမဟုတ်ဘူးလားဝါကျွန်တော်ပြောဝါနော်ဝါဆို UWSA MNDA TNLA AA နော်NDAA KIA SSPB အဲ့ဒီခုနှစ်ဖွဲ့အဲ့ခုနှစ်ဖွဲ့ကတရုတ်နဲ့ဒါဆိုရင်တရုတ်နဲ့ကသူတို့ခုနှစ်ဖွဲ့ကဘာတွေလဲပေါ့ဒါဆိုရင်တရုတ်ကအဲ့ခုနှစ်ဖွဲ့ကိုသူမပတ်သက်ပါဘူးဆိုရင်အဲ့တရုတ်ခုနှစ်ဖွဲ့ကပြက်ပြက်သားသားမပတ်သက်ကြောင်းပြက်သားတဲ့ဟာတခုလုံးပြဖို့လုပ်တယ်မလုံးပြဘူးဆိုရင်ပတ်သက်တယ်ပတ်သက်တယ်ဆိုရင်တော့ဒါဟာမြန်မာနိုင်ငံသားတွေအားလုံးကိုစော်ကားတာလို့ပေါ့မြန်မာနိုင်ငံသားတွေကိုရှင်းရှင်းပြောရရင်ဒီတရုတ်ကသားတွေကိုရှင်းရှင်းပြောရရင်တော့ကိုယ်နိုင်မြန်မာနိုင်ငံသားတိုင်းရင်းသားချင်းချင်းပြန်တတ်ခိုင်းပြီးတော့တရုတ်ကအိမ်ချက်ချင်းအိုးမဲ့တော့ခုတ်ခိုင်းနေတာပဲဟာရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ကတရုတ်ကအဲ့ဒီမူဝါဒကိုလုံးဝလက်မခံဘူးကျွန်တော်လုံးဝမကြိုက်ဘူးလုံးဝမကြိုက်ဘူးဂျန်လက်ကြောင့်နေလုံးဝမကြိုက်ဘူးမြန်မာနိုင်ငံသားတောင်နေလုံးဝမကြိုက်ဘူးအဲ့တော့ကျွန်တော်မကြိုက်တော့ခင်ဗျားတို့တရုတ်တွေမကြိုက်လဲကျွန်တော်ဂီးမဆိုင်ဘူးကျွန်တော်ပို့ဝင်နေပြောတာခင်ဗျားတို့တရုတ်ကိုကျွန်တော်မုန်းစရာအကြောင်းမရှိဘူးခင်ဗျားတို့တရုတ်နိုင်ငံတရုတ်ဆိုတော့မုန်းစရာအကြောင်းမရှိဘူးဒါပေမဲ့ကျွန်တော်တို့နိုင်ငံကိုထိပါလာရင်တော့လုံးဝလက်မခံဘူးမျိုးမင်းတရုတ်ကိုခင်ဗျားတို့တရုတ်နိုင်ငံလေခင်ဗျားတို့နိုင်ငံရဲ့မြေလေးတစ်စက်ကိုသွားပြီးတော့ဒီလိုမျိုးလက်ခဏနဲ့ကောလာရင်တော့ကျဲဆဲမှာပြည်သူစစ်တွေအဲဘူစောတိတွေပေါ့ဂျပန်ဖွဲ့တွေပြောတာတော့ဘူစောတိတွေကစစ်ကြောထိုးနေတဲ့အတွက်ဒေသခံတပေါင်းထွက်ပြေးတိမ်းရှောင်နေရပါတယ်ဒီကျွန်းလာတစ်စက်မှာဆိုလို့ရှိရင်ကျွန်းလာမြင်ရင်950ဆရာတော်ပေါ့နော်ဆရာတော်ဥပတော်ကဥဆောင်နေပြည်သူစစ်တွေရဲ့ဥဆောင်မှုဆိုလို့ရှိရင်ခလာရ36တက်ကခလာရ36တက်တမတော်သားတွေနဲ့တို့ပူးပေါင်းပြီးတော့အခုစကိုင်းတဲ့ဒဂိုင်းတိုင်းကိုဖိထားတာဒီနှစ်ထဲမှာဆိုအခုဒီ3လတွင်မှာစကိုင်းတိုင်းမှာဆိုလို့ရှိရင်နော်ဒီအကြမ်းဖက်သမားတွေ PDF တွေ KIA တွေဘယ်ကောင်မှဂျူမကြွရဲဟုတ်ဟုတ်လားဟုတ်လားဘယ်လိုလဲပါ
ဆက်ကြည့်နေလိုက်ပါဦးနောက်ဆိုတော့ဒီကျောင်းလာအဲတစဲပြည်သူစစ်တမရခွဲတမရအခလာရ36တဲ့နဲ့ပြည်သူစစ်နိုင်ငံဒီချစ်သားကောင်းတွေအားလုံးကိုလေးစားပါတယ်တမရအနေနဲ့ကလည်းဒီကျောင်းလာတစဲကပြည်သူစစ်တွေကဲ့သို့ပဲတခြားတခြားသောတော့အခုလည်းရှိရှမ်းမြောက်ဒေသမှာရှိတဲ့ပြည်သူစစ်တွေကိုလည်းလူဝင်ရလက်နက်အင်ရလိုတလောက်ကိုပံ့ပိုးကူညီထောက်ပံ့ပေးမယ်ဆိုလို့ရှိရင်တော်ရုံအကြဖက်လောက်ကတော့တမရကလှည့်ကြည့်စရာမလိုပဲနဲ့ပြည်သူစစ်နဲ့တင်ထိန်းထားလို့ရပါတယ်အရင်ကတော့ဒီတစဲမှာဟုတ်ပါတယ်ဘုရုမတိုက်တွန်းချက်ကြောင့်လားမသိဘူးပြောရမယ်ရှမ်းမြောက်ကိုလာရှုရမခလာရှုမြို့ကြီးမကြရေးအတွက်မယုံနဲ့စလာဤတသိန်းတက်ဆင်ပေးလိုက်ပါတဲ့အိတ်လို့ဟုတ်အာ950ဆရာတော်ဦးကတော့ဘလို့ဖြစ်သွားပြီဘဲတိုက်ပွဲမှာဘလို့ကြသွားပြီလို့ဟာပြူစောကြီးတွေဘလို့ဖြစ်နေပြီလို့ပြည့်ဖက်မိသားတွေကနေပြီးစိုက်ဝါးတွေလုပ်ခဲ့တယ်သူတို့ဖြဲ့နဲ့စိုက်ဝါးကိုသူတို့အားပေးတဲ့ပြည့်ဖက်တွေကိုယ်တိုင်ကယုံကြည်ခဲ့တဲ့အတွက်သူတို့ဖြဲ့နဲ့စိုက်ဝါးကိုသူတို့ကိုယ်တိုင်ပြန်ယုံကြည်ခဲ့တဲ့အတွက်သူတို့ကကိုယ့်လက်ဘင်းကိုကြိုးဝင်ဆွတ်သွားတာဖြစ်တယ်လက်ရှိမှာဆိုလို့ရှိရင်အကျုံးလာတစဲမှာကပြည်သူစစ်တွေကစိုးမိုးပြီးတော့အဲ့ဒီမှာ PDF တွေအကုန်လုံးခေါင်းတော်မထောင်ရတဲ့အနေဒါတခုဖြစ်နေတယ်လို့ကြားသိရပါတယ်ကဲကျွန်းလာတစဲက PDF ပြည်သူ့ကာကွယ်တပ် LPDF ညီအောင်တော်လန်ညီအောင်အပေါင်းတို့ဝါတဝါကိုမတာချလို့ရအောင်လုပ်ပြလိုက်စမ်းပါကွာနော်ဖင်ရားနေအမဖင်လာရားနေကတော့ကတော့ကျွန်တော်တဲရရားလိုက်ပြောနေနောက်တစ်ခုကဟုတ်ပါတန်တွဲနဲ့ငပလီမာတဲ့ရခိုင်စစ်ပေးဒုက္ခပေး2000ဆားနဲ့ရိခါတွေလုံးဝပြက်လက်နေပါတယ်ဆိုတော့တနာဘုကောင်းပါရဲ့တနိုင်လူတွေသွားပြီးတော့ကူညီပေးလိုက်ကြပါငပလီတန်တွဲမှာရခိုင်စစ်ပေးဒုက္ခတဲ့2000စစ်ပေးဒုက္ခတဲ့ဘဝနဲ့ထမင်းငှက်နေပါတယ်နောက်တစ်ခုကတော့အဲဒီတန်တွဲနဲ့ငပလီမှာလို့ရှိရင်ဒီငပလီကန်းချေတောင်ချောင်းမှာရှိတဲ့ဟိုတယ်စုံလေးကိုမြန်မာစစ်တပ်ကစစ်ကောင်စီက၄တောင်းဝါနေပြစ်ခတ်နေပါတယ်ဆိုပြီးတော့မနေ့ကတရက်ထဲမှာပဲရှိတဲ့များပြည့်ဖက်မိကြရဲ့အားလုံးကတတလီတန်နဲ့ထွက်ပြီးတော့ဟိုပြကြတယ်ပြောတော့တန်တွဲကိုငါတို့တိတ်လိုက်ပြီးငပလီကူဘလို့တိတ်လိုက်ပြီးသူတို့တိတ်နေဆိုတဲ့နောက်ပယ်မှာမြို့တွေပြတ်သွားတဲ့ဟာကိုဝင်းမခန့်ခြင်းနဲ့အတွက်သူတို့တိုက်ပွဲတွေပေါ်ဆောင်လို့မြို့တွေပြတ်တာဝင်းမခန့်ခြင်းနဲ့အတွက်မြန်မာစစ်တပ်ကမြန်မာစစ်တပ်ကဆိုပြီးလက်ညှိုးထိုးချနေကြမှာဖြစ်ပါတယ်ဆိုတော့တန်တွဲကိုအေးအေးကလုံးဝမသိမ်းနိုင်သေးဘူးတန်တွဲကိုအေးအေးကမသိမ်းနိုင်သေးပဲနဲ့အခုလက်ရှိတန်တွဲမှာတက်မတော်ကအင်အားတွေချက်ပြီးတော့ဖြည့်တင်းထားပါတယ်နောက်တစ်ခုကကေရန်ယူဒီကြရနော်တန်တွဲကစခကင်းမဲ့ဆုံးဖြစ်သွားပြီပုဒုမရဲ့မယုံရင်တန်တွဲလာခဲ့ပါလားနင့်ကိုအေကမလီဝိုင်းတမလိုက်ရင်တော့ကောင်းတတ်ဖြစ်ရောမေကိန်းဥကျင်တယ်ထိပြောနေတာပြောကျင်တာနိုင်ငံတော်တွေမှာပါဝင်တဲ့ဘူတိုင်းကြောက်ကြီးမျိုးနဲ့မုံမျိုးတခုတတိထားမိရောနော်ရှမ်းမြောက်တွေရခိုင်နဲ့ဟိုမှာ KIA တော့အခုကရင်တွေရောနော်အကုန်ပတ်ဆော်နေတာပါလားဘောပတူဘောမပတူမှာဟုတ်တယ်မားတဲ့မြန်မာစစ်တပ်ကစစ်ကြောင်းထိုးနေတဲ့အတွက်အဲ့ဒီမှာရှိတဲ့ဒေသခံတွေကထွက်ပြေးတိမ်းရှောင်နေရပါတယ်တဲ့စစ်ပေးဒုက္ခတဲ့ဘဝနဲ့ထွက်ပြေးတိမ်းရှောင်နေရတဲ့အတွက်တောက်တုံးရည်တွေမတန့်ရှင်းလို့အစားတောက်တွေမလတ်ဆက်လို့ဝမ်းပြောင်းဝမ်းရှည်ရောဂါဖြစ်နေပါတယ်အဲ့ဒီလူတွေအတွက်တို့အင်မတန်စိုးရိမ်မိပါတယ်ဒီနေ့အခါမှာမိနစ်က2023 17လပိုင်းကဖြစ်ခဲ့တဲ့ဟာကဒီနေ့ဒီချိန်ထိအဲ့ဒီပကိုးတိုင်းကမုံလို့ကြောက်ကြီးလို့ရွှေကျင်ဘက်မှာက KNU နဲ့ PDF ပေါင်းပါတွေကထိုးစစ်မစင်နိုင်တော့ပဲတက်မတော်ကနေပြီးတော့နေမရှင်းလေးတွေတောက်ချောင်လို့ဆောင်နေတာဖြစ်ပါတယ်ဆိုတော့အခုတော့တက်မတော်ကနေမရှင်းလေးလုပ်တဲ့ခါကျတော့မြန်မာစစ်တပ်ကစစ်ကြောင်းထိုးလို့ခပြေးတိန်ချောင်နေရပြီးတော့အစားတောက်တွေကတောက်တုံးရင်မတန်ရှင်းလို့ဝမ်းပြဲဝမ်းရှော်ရောကဖြစ်နေပါတယ်ဆိုပြီးတပုံကျင့်တပုံကျန်ကလင်ကကြစ်တွေပြောနေပါတယ်ကြားနော်သူတို့တိုက်ကတော့အော်ခေါင်းထဲမှာချီးပဲရှိရတူတယ်။ဒါမဲ့သူတို့ပြောတာလေးတွေမှာကျွန်တော်အမှတ်ရမိတာကကျွန်တော်တို့မုံရပြီကွာလို့ကျွန်တော်တို့ကိုယ်တိုင်ကြွေးကြော်ခဲ့တယ်တူတယ်။မုံမေ့သွားပြီလားလို့လည်းပြီးလိုက်ချင်ပါ။နော်။အဲ့တော့ချုပ်ရရင်ဒီလောက်နဲ့ပဲချုပ်ရ။တေးကိုစန့်ချင်ရေးတင်းနယ်လေး MNDA AA ရိုးရဲ့ထိုးစစ်ကိုတေးကိုစန့်ချင်ရေး line နဲ့ထိုးတင်ပြီးရိုက်ခွဲဖို့ကျိုးစားနေတယ်ဖက်စစ်တက်ကနောက်တလိုင်းပေါ့ဝါရဖြန့်နေတယ်ဆိုတဲ့ကြောင်းလာပြောပြတ်သတိချက်အောင်နော်အဲ့တော့မျက်ခြေမပြတ်ကြပါနဲ့တော်လန်ကြီးကိုအပြစ်အာရုံစိုက်ပြီးတော့သာတကြောင်သတင်းတစ်ပုဒ်လူတယောက်အတန်ကအစဂယုတစိုက်နေလေ့လာပြီးတော့တုံးတက်ပြီးတော့တော်လန်ကြီးကိုရှေ့ဆက်အောင်ပွဲတွေဆက်ယူကြရအောင်ကဲ
ဒါတော့ဆရာလေးမကျော်ရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်အစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီ channel ထဲမှာလာရောက်ကြည့်ရှုသူအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ